Assalamu alaikum wa rahmatullahi wa barakatuh. Tono di ni life pyo wo chin ya tha de. A lo tono chin ya de chin di le tono ma ba ma no di di bai ma tet bu. Pi lo ma life pyo ga ni a chin yauk daw ma. Tono life pyo wo phwin la de a chin ma. Kong ga de na ga tono pyo ga da ri ya community standard ne မညီဘူးလို့ဆုံးဖြတ်ပြီးတော့ကျွန်တော်24နှစ်လေးရက်live ပြောခွင့်ပြလိုက်ပါတယ်ဒါလည်းသူတို့အလုပ်သူတို့လုပ်တာပါအဲ့တော့ကျွန်တော်လည်းပဲဒီ မဖြစ်ဖြစ်အောင်ဆောင်ရွက်မယ်ဆိုပြီးတော့ကျွန်တော်ကြိုးစားပြီးတော့အခုယူကျူ Channel ကစကားပြောခြင်းဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောမယ့်ခေါင်းစဉ်ကတော်လိုင်းအထွန့်ချေပါစေဆိုတော်လိုင်းအထွန့်ချေပါစေလို့ဘာကြောင့်ခေါင်းစဉ်ပေးတယ်လဲဆိုတော့ဒီတော်လိုင်းနဲ့ပတ်သက်ပြီးတော့တော်လိုင်းကိုအထွန့်ချေပါစေလို့စုတောင်းနေတဲ့လူကလူသားစားနှစ်မျိုးရှိတယ် နံပါတ်1အမျိုးအစားကတော့ရိုးရိုးသားသားပဲတော်လိုင်းရေးလုပ်ရင်းနဲ့ဒီတော်လိုင်းရေးကြီးကမတော်တဆမြပြူကွဲသွားပြီးတော့ကြဆုံသွားမှာကြောက်တဲ့အတွက်တော်လိုင်းရေးမကြဆုံပါစေနဲ့တော်လိုင်းရေးအထွန့်ချေပါစေလို့ရိုးရိုးသားသားစုတောင်းတဲ့လူသားသားတရားရှိတယ်လို့မျိုးတော်လိုင်းရေးကိုစီးပွားရေးအဖြစ်လှုပ်ရှားတဲ့အခါမှာဒီတော်လိုင်းရေးပြီးသွားရင်သူတို့ရဲ့စီးပွားလုပ်ခွင့်တစ်ခုပြတ်သွားမှာဆိုရင်လည်းအတွက် တော်လိုင်းမပြီးအောင်ရေးချေအောင်စုတောင်းနေတဲ့လူသားလည်းတရရှိပါတယ်အဲ့တော့ကျွန်တော်ကတော့ဒီလူသားနှစ်ယောက်ကိုဒီနေရာမှာနောင်လာနောက်သားတွေတိဖို့အတွက်ကျွန်တော်ရဲ့အတွေ့အကြုံတွေနဲ့ပေါင်းဆက်ပြီးတော့သုံးတရားပြောမယ်လို့ကျွန်တော်ဆုံးဖြတ်ချက်ချလိုက်ပါတယ်အဲ့တော့နံပါတ်1တော်လိုင်းရေးပြိုကွဲသွားခဲ့ရင်မတော်ဆတော်လိုင်းကြီးကြဆုံသွားခဲ့ရင်လို့ စင်းစားနေတဲ့လူတွေကအသုံးမကျတဲ့လူတွေပါတကယ်ကိုအသုံးမကျတာသူတို့တော်လိုင်းရေးဘာမှမသိတာတော်လိုင်းရေးဘာမှမသိလို့ကြိုတင်မပြင်ဆင်ခဲ့ဘူးကြိုတင်မပြင်ဆင်ခဲ့တဲ့အတွက်ဟိုအကွေမှာဟိုတက်နဲ့လော်ဒီအကွေမှာဒီတက်နဲ့လော်ရင်းနဲ့လက်ပန်းကျလာပြီးတော့ကျဆုံသွားတာတော်လိုင်းရေးဆိုတာဝုန်တိုင်းစိတ်ဆိုးမှန်ဆိုးနဲ့မခံမရက် ဖြစ်လို့ထထိုးရတဲ့လုပ်ငန်းမျိုးမဟုတ်ဘူးလို့ကျွန်တော်မကြာခဏပြောတယ်ကျွန်တော်ဒီဇိုင်းမှတ်မှတ်ပြောတယ်အခင်းချင်းတွေဖြစ်လာတော့မှစုပွက်လာတော့မှကျွန်တော်ကကြုံရကြပန်းလူကြိုက်မျိုးအောင်ပြောတဲ့လူတွေမပါဘူးတော်လိုင်းရေးဆိုတာလမ်းမမှထပြီးနပန်းလုံးတဲ့လုပ်ငန်းမဟုတ်ဘူးမခံမရနိုင်လို့စိတ်ဆိုးပြီးတော့ထပြီးတော့ထိုးတဲ့လုပ်ငန်းမျိုးလည်းမဟုတ်ဘူးတော်လိုင်းရေးဆိုတာ institution တခုကိုပြောင်းလဲရမယ်။အင်စတီကျူရှင်တခုကိုပြောင်းလဲဖို့အတွက်ပုံစံချငါတို့ဒီဒီဦးအောလ်အင်စတီကျူရှင်ကိုမကြိုက်ဘူး။ဒါကြောင့်ငါတို့ပြောင်းမှရမယ်။စနစ်ပြောင်းမှရမယ်။နော်ဟိုချစ်ခဲ့အခါကဘူးစွာတွေကိုတော်လန်ခဲ့စဉ်ကလည်းပဲကွန်မြူနစ်ဆိုချင်လဲဆိုရင်စနစ်ကြီးနဲ့လာတာ။စနစ်နဲ့တည်ဆောက်လာတာ။ဒီအတော်တွေ့ရံပေါ့နော်။အော်တိုကရက် အာနာဂျင်စနစ်ကိုမကြိုက်လို့ဒီမိုကရေစီကိုပြောင်းရင်လည်းပဲသူကစနစ်နဲ့သွားတာစနစ်ပါရမယ်အဲ့စနစ်ပါပြီးစနစ်ကိုပြောင်းလဲခြင်းကတော်လိုင်းဖြစ်တယ်တော်လိုင်းတစ်ခုလုတ်တော့မယ်ဆိုရင်တော်လိုင်းမှာဖြစ်လာမယ်အခင်းချင်းတွေခင်ဗျာကြိုတင်နားလဲရမယ်ခင်ဗျားတို့ဆန်တော်အောင်အောင်ဖြစ်ခြင်းတယ်ဘာစာမှမကြည့်ဘူးဘာမှမပြင်ဆင်ခဲ့ဘူးဘောပင်လေးတစ်လက်ယူပြီးတော့ဆန်တော် စာမွေးဘွယ်ခုံနှန်းနဲ့ဝင်သွားပြီးဖြေလို့မရဘူး။ဘာကြောင့်လဲဆိုတော့ခင်ဗျားမပြင်ဆင်ခဲ့လို့ပြင်ဆင်ခဲ့တဲ့လူကမေးခွန်းကြိုက်တဲ့လောက်ခက်ပါစေမကြောက်ဘူး။ဟိုမပြင်ဆင်ခဲ့တဲ့လူတွေကတော်လိုင်းပြူကွဲမှာတို့ကြဆုံးမှာတို့ကြောက်ပြီးတော့အတွန်းချေပါစေလို့ဆုတောင်းနေရတာ။ပြင်ဆင်တဲ့လူတွေဘာမှကိုဘာမှကိုယင်ခုံစရာမရှိတာ။ကောင်းပြီ။ တော်လိုင်းတခုအတွက်ခင်ဗျားတို့ဘလောက်ပြင်ဆင်ခဲ့တယ်လဲ
အဲ့ဒါတဲ့အရေးကြီးတယ်တော်လန်ရေးတစ်ခုမှာကြုံရမဲ့လူအတန်းစားပေါင်း၄မျိုးရှိတာရဲ့လို့ကျွန်တော်2022မှာလည်းပြောခဲ့တယ်2021ကလည်းပြောခဲ့တယ်ဒီမတိုင်မီကလည်းပဲရွင်ဂျာတွေနဲ့ပတ်သက်ပြီးကျွန်တော်တော်လန်ရေးလုပ်တဲ့အချိန်မှာမကြာခဏပြောခဲ့တယ်လူတန်းစား၄မျိုးရှိတယ်နံပါတ်1ရန်သူရန်သူကပေါ်တင်မဲ့မင်းတို့နဲ့ငါသဘောမတူဘူးကွာမင်းတို့ကငါရဲ့ရန်သူဖြစ်တယ်လို့ကြီးညာပြီးသူကတိုက်တာဒီလိုလူတန်းစားတရားရှိတယ်ရန်သူသူကကြောက်စရာမကောင်းဘူးဘာကြောက်လဲဆိုတော့သူကပေါ်တင်ကြီးညာထားတာငါမင်းရဲ့ရန်သူပါကွာလို့ကြီးညာထားတဲ့အတွက်ကျွန်တော်တို့ကသူ့ကိုမြင်ရတယ်ဒါငါရန်သူပါလားသူတို့ငါ့ကိုကျွေးတော့မယ်ပါလားငါ့ကိုရတဲ့နည်းနဲ့ချင်းတော့မယ်ပါလားပေါ်တင်မြင်ရတယ်ဒါကြောက်စရာမကောင်းဘူးဘာကြောက်လဲဆိုတော့ဒဲဒဲချင်းဆောက်အောင်လားရန်သူဒီရှင်ပြန်ရမယ်လူဖြစ်တယ်ကြောက်ရမယ်လူမဟုတ်ဘူးနံပါတ်1မိမိရဲ့အတွင်းမှာဝင်ပြီးတော့မိမိနဲ့ဟာဆောင်ပေါင်းသင်းပြီးတော့မိမိကိုလှုပ်ကြံမဲ့လူအတွင်းရကြောက်စရာကောင်းတယ်တတိထားရတယ်ဘာကြောင့်လဲဆိုတော့ तू ကရန်သူကဲ့သို့တရားဝင်မကြင်ညာထားဘူး။ဒါကျွန်တော်ခမရတဲ့လူခမရတဲ့အထူးလှုပ်တာခမရတဲ့တော်လိုက်လှုပ်ဖို့ကြိုင်ပဲ။အာသွေးတော့ညီကိုဝင်ပေါင်းတာအယုံသွင်းတာယုံပြီဆိုမှအနာအနိကကိုပြင်းတာ။အနိကတတ်တာ။ဒါအတွင်းညာလို့ခေါ်တယ်။ရန်သူကကိုယ်တရားဝင်ကြင်ညာထားတဲ့အတွက်သူလမ်းချောက်သွားတဲ့ဟာကိုကိုမြင်ရရင်ကိုကချောင်လို့ရတယ်။သူတက်ဖို့လာတာကိုကိုတိတိတဲ့အတွက်ကိုကမနိုင်ရင်ချောင်လို့ရတယ်။နိုင်ရင်ပြည်ရနဲ့တိုက်လို့ရတယ်။အတွင်းညာကခင်ဗျားချောင်နေလို့မရဘူး။ခင်ဗျားကိုချင်းလိုက်ပါ။အတွင်းညာနှစ်မျိုးရပြီ။လှုပ်စား။ဒီလှုပ်စားကတော့အင်မတန်ယွန်စရာကောင်းတယ်လို့ကြောက်စရာလည်းကောင်းတယ်။အင်မတန်ယွန်စရာကောင်းတယ်ကြောက်စရာကောင်းတယ်စောစောတုန်းကအတွင်းရန်ထက်ပို့ပြီး तू က2ဆ3ဆ4ဆ5ဆပြင်းထန်တယ် तू ကကိုနဲ့အတူပေါင်းတာကိုနဲ့လှုပ်တဲ့အချိန်မှာ तू တို့လည်းဝိုင်းလှုပ်တာဒါပေမဲ့အနေနဲ့ခံရမဲ့တကွက်ချင်းမှာ तू ကမသိမသာကိုယ်ထိုးကြွေးသွားတယ်မင်းအနေနဲ့ခံလိုက်မင်း use လို့ခေါ်တယ်အသုံးချတာအဲ့ဒီတကွက်လေးအနေနာခန္ဓာကနေဘက်ကနေအောင်မြင်သွားလို့ချင်းအဲ့ဒါလေးကိုမတိမတာ तू ကနှမ်းမဲ့ယူလိုက်တယ်။ဘာကြောင့်လဲ तू နှမ်းမဲ့ရရင် तू ပေါ်ပူလာဖြစ်မှာ तू အလူခံစားလို့ရမယ်။ तू က proposal တင်စားလို့ရမယ်။အနေနာခံမဲ့တစ်ခုချင်းကို use လုပ်တယ်။ပြီးလို့ရှိရင် तू ကလှုပ်ရှားမယ်။စောစောတုန်းကအတွင်းရန်တီလူနည်းစုဖြစ်တယ်။ဥမာတော်လိုင်းတက်ဖွဲ့တစ်ခုထဲမှာအတွင်းရတချို့ထည့်ရအများဆုံး2ယောက်3ယောက်ပဲထည့်တယ်လူနည်းစုကြောက်စရာကောင်းတဲ့သတိထားရမယ်မျက်ခြေမပြတ်ရဘူးစောစောကလှုပ်ရှားကြတော့လူနည်းစုမဟုတ်တော့လှုပ်ရှားခြင်းညီညွတ်ပြီးတော့ तू ကအုံနဲ့ခြင်းနဲ့တိဆောက်ထားတာနနာခံမဲ့လူတယောက်ကနနာခံခိုင်းလိုက်မယ်ဒီ main use လုပ်လိုက်မယ်ဒိန်းနဲ့သေချာပြီလားအောင်မြင်ပြီလားအဲ့ကောင်မဆိုင်ဘူးဖယ်လိုက်အဲ့ကောင်နဲ့မဆိုင်ဘူးအဲ့ကောင်ဘယ်တော့ဘယ်တော့ကဘာလို့တခက်တာဆိုမဟုတ်တဲ့ဇလန်းနေနဲ့သူတယောက်ကိုချကျွေးတော့မယ်သူကယွန်စရာလဲကောင်းတယ်လို့ကြောက်စရာလဲကောင်းတယ်နောက်ဆုံးလူဒန်းစားတရက်ဒါအခြေခံပြောတာနော်အသေးစိတ်ခွဲရတော့လူဒန်းစားအများကြီးထွက်လာမယ်နောက်ဆုံးလူဒန်းစားတရက်ကမိမိနဲ့အတူတူလုပ်နေတော်လဲပဲယုံကြည်ချက်ခံစားချက်ခံယူချက်မခိုင်ပါဘူးဆွဲပြောတယ်ကြောက်တတ်တယ်အရန်အကြောက်လုံတဲ့အတွက် तू ဒီသစ္စာပေါက်ဖြစ်သွားနိုင်တယ်အကြောက်လုံပြီး pressure ပေးလိုက်ရင်သစ္စာပေါက်ဖြစ်သွားနိုင်တယ် तू ကတမန်လူလူလည်းမဟုတ်ဘူးကိုယ်နဲ့အလုပ်လုပ်ပါတယ်ပြောတယ်တစုံတရာတိလုပ်တယ်ပန်းနာတိမလိုက်ဘူးသူတို့ကချက်ချင်းအောင်မြင်မထင်ပြီးတော့ဝင်ပေါင်းတာပန်းနိုင်ကိုမရောက်နိုင်ဘူးဒေါ်လာကြီးကကြာတယ်လို့သိလာတဲ့အချိန်မှာတဖြည်းဖြည်းသူကခွဲထွက်သွားပြီးတော့ကြောက်သွားတာ
ဆိုတော့ဒီလူဒန်းစားတွေကိုကြုံရမယ်ဆိုတာခင်ဗျတော်လိုင်းရေမလုတ်ခင်ကလေးကသိတာဒါတွေကြုံလာရင်ငါဘယ်လိုဖြည့်ချင်းသွားမယ်ဆိုတဲ့ format လက်ခင်ဗျားတို့မှာရှိရမယ်တေချာတိဆောက်ပြီးသားဖြစ်ရမယ်ဒါကြုံကိုကြုံမှာပဲဒီလိုကြုံလာရင်ငါတို့ဘယ်လိုဖြည့်ချင်းသွားမယ်ဆိုတဲ့ format တွေ plan တွေရှိပြီးသားဖြစ်ရမယ်အဲ့လိုရှိပြီးသားလူတယောက်ကတော်လိုက်ပြုတ်ကွဲမှာကိုကြောက်เสียမလို့အပ်ဘူး။ဒါကြောင့်သူ့မှာ ready plan A B C အကုန်ရှိပြီသား။အေးဒါပေမဲ့ခင်ဗျားတော်လိုက်လုံနေတဲ့ကာလမှာမလို့အပ်ပဲသူတို့အကြောင်းမပြောနဲ့။မလို့အပ်ပဲမပြောနဲ့လိုအပ်ပြီဆိုရင်တစ်ချက်တစ်ချက်တောက်လိုက်။ဘာကြောင့်လဲဆိုတော့တော်လိုက်လုံနေတာဒီသတ်ဖြတ်ခံရသောလူသားများအတွေ့ဖိနှိပ်ခံရသောလူသားများအတွေ့အဲ့လိုလူသားတွေအတွက်လုပ်တဲ့ဆိုတနည်းအားဖြင့်ပြည်သူလူထုအတွက်အဲ့ဒီပြည်သူလူထုဒီခမရတော့အချင်းချင်းတော်လိုင်းရင်လုံနေသူအချင်းချင်းရံဖြစ်နေတာကိုသူတို့မကြားချင်ဘူးသူတို့မမြင်ချင်ဘူးသူမြင်နေတာကပထမဆုံးကျွန်တော်ပြောခဲ့တဲ့ရံသူကိုမင်းဘယ်လိုတိုက်နေတယ်လဲဘယ်လိုအောင်မြောင်လုပ်နေတယ်လဲရံသူပြိုကျသွားအောင်ဘာလုပ်နေတယ်လဲဆိုတဲ့ information ပဲသူတို့လိုချင်တယ်သူတို့အဲ့ဒါပဲမြင်ချင်တယ်စောစောကအုပ်စုကြီးထဲမှာအတွင်းရံတို့လှုပ်ရှားတို့ပါလာတယ်စေတဲ့ဆိုတာတဘာဝအဲ့ဒါကိုကိုကကြိတ်ပြီးဖြည့်ချင်ရတဲ့ကိစ္စကိုအာမကောင်းကြီးမှာဖြည့်ချင်လို့မရအောင်အာကောင်းရင်လည်းသူတို့ကိုချင်းပြလို့မရအောင်ဒါဥပဒေရှိသေးတယ်ဒါမဲ့လူတို့အဲ့ဒါမကြားကျင်ဘူးလူတို့ကြားကျင်တာကသူတို့ရန်ရင်ဆိုင်လာရတော့ရန်သူကိုဘယ်လိုအောင်နိုင်တယ်လဲဘာတွေလှုပ်ထားတယ်လဲဆိုတာကိုဒါပဲသိအဲ့တော့ဒီနေရာမှာခမားတို့ဖြည့်ချင်းတက်ဖို့လိုအပ်တယ်ဖြည့်ချင်းနည်းကိုလည်းသိဖို့လိုအပ်တယ်အင်အားကြီးပါစေလုံစားအင်အားကြိုက်တဲ့လောက်ကြီးပါစေခမားမှာပလင်ရှိပြီးသားဆိုကြောက်စရာမလိုအပ်ဘူးနိုင်ငံရေးမှာမိုင်းပုံးတွေရှိတယ်တစ်ဖက်ကရန်သူကိုမိုင်းပုံးထောင်ခဲ့ရတယ်လို့မျိုးစောစောတုန်းကကိုယ့်ကိုတစ္ဆာဖောက်လာမဲ့လူကိုမိုင်းပုံးထောင်ခဲ့ရတယ်နိုင်ငံရေးမိုင်းပုံးမထောင်တတ်ရင်ခမားတို့ကကောင်တာပဲဖြစ်လိမ့်မယ်ကျွန်တော်မကြာခဏပြောတယ်တော်လိုင်းရင်မှာကောင်တာမလုပ်ပါနဲ့ပရိုလုပ်ပါကောင်တာဆိုတာရန်သူကအတွင်းရန်အပြင်းရန်ချိတမြရန်အားလုံးကသူတစ်ချက်တိုက်တော့မှကိုကတစ်ချက် defense လုပ်ရတာအဲ့လိုတော်လိုင်းရင်မျိုးဘယ်တော့မှမနိုင်ဘူးကိုကပရိုလုပ်ရမယ် तू ကကိုယ့်အသက်နေပြီ okay ဒီပက်တာအရာဒီကောင်ဒီဘယ်နေရာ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 ကိုဆက်ပြီးတတ်အောင်မှာအိမ်တိန်ကိုမီးချိုးတဲ့ကောင်ဒီကောင်ရဲ့လက်စလက်နက်တွေမီးချိုးတတ်တယ်ဒါကြောင့်ဒီကောင်ဘယ်အိမ်ဘယ်အိမ်ဘယ်အိမ်မီးချိုးအောင်မှာခင်ဗျာကြိုသိရမယ်အဲ့လိုမီးချိုးဖို့လာတဲ့အချိန်မှာဒီကောင်မိုင်းပုံးနေမိရမယ်နိုင်ငံရေးမိုင်းပုံးဆိုတာကြိုတင်ထောင်ရတာအဲ့တော့စောစောတုန်းကလှုပ်ရှားများနဲ့အတွင်းရံများသည်ခင်ဗျားတို့နားလည်ထားရမှာကရန်သူကထည့်လိုက်တဲ့လူတချို့ရှိတယ်နိုင်တယ်လို့သူ့ဟာသူရန်သူကမထည့်လိုက်တော့လဲပဲသူ့ဟာသူနေရာမမောမှုကြောင့်ပေါ်ပူလာမမောမှုကြောင့်လဲပဲတစ္ဆာဖောက်နိုင်တယ်ဒါတွေအားလုံးမှာလူတယောက်တယောက်အုပ်စုတစုစုအသေးစိတ်မတူပေမဲ့ပက်တန်တွေတူတယ်ပက်တန်ဆိုတာကဥမာအာနာချင်းတို့မြည်သည်ဘာရီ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 လုံနိုင်စတန်ဟူစိန်ကသူ့သမီးနှစ်ယောက်ကိုပြစ်တတ်လိုက်တယ်လို့မျိုးရာရှာသမရပူတင်ကသူ့ရဲ့တပည့်ရင်ပရီကိုစင်ကိုရှင်းလိုက်တယ်ဒါပက်တန်တူတယ်လို့ခေါ်တယ်အာနာချင်းတို့မြည်သည်ပက်တန်တူတယ်အဲ့လိုပဲရန်သူကိုနဲ့ရင်ဆိုင်ရန်သူဒီဘာလဲဒီကောင်ကပါနာချင်းလားဒီကောင်ကအာနာချင်းနဲ့မှမှကွန်မြူနယ်လားဆိုရှယ်လက်လားသို့မဟုတ်စစ်အာနာချင်းလားစစ်တပ်အမျိုးအစားဘယ်လိုအမျိုးအစားကိုထူထောင်ထားတာလဲသို့မဟုတ်ဒီမိုကရေစီခေါင်းမှုစွတ်ထားပြီးတော့ကမ္ဘောဒီးယားကဟွန်ဆောင်တို့လိုဒီမိုကရေစီအော်ပြီးတော့အာနာကိုမလွတ်တက်ညှူထားတဲ့အာနာချင်းမျိုးလားပက်တန်တွေကိုကခွဲတတ်တယ်
But then they will quite be over, come out of the city saw. I don't. The Langeji Jason Dama, Pugue Dama, Joe Des, so you come out Lunia. But I always come out Mati Saukelu, Matilo, Mapi Singelu. Come out of Janelu Machu. Tombo, come out the propose memo jani. Nangai mind bony up. Tara, Emadan Luebari. Emadan Luebari. Nangai mind bone Tawara Lo Lueda. General the dog. Kabama not a machine. Luede. General Chilwin Usulelu. I see your great baby dog. The same mamma. The Loma numbers okay. Lolo Dwale. I see the Almian dollar Chilwin and Masaimu. Another thing like that. Dide, you did it. จุติเดจุเปลี่ยนไปดาตะเช็ดตอกไล่ดอกคะเนี่ยบ่าจ้องเลยโกก็ไอ้เนี่ยไม้บ่งเหมี่ยวไปดาไอซีจีไอ้อเมลาတော့မဆိုင်ဘူးနောက်တစ်ချက်တောက်တယ်သူတို့တကယ်မလုပ်နေတဲ့လူကဘာမှကိုမသိတာไอซีจีတရားရုံးเนี่ยဝီဝီဓာတ်ပုံရိုက်ခံရုံးနဲ့တော့အဲ့ဒါမရဘူးအဲ့ဒါကအဲ့ဒါကနိုင်ငံရေးမှာဘာခေါ်လဲဆိုတော့ ကျွန်တော်တော်လိုင်းစကားမှာတော့ပကံစေးခွေးမောင်းအစိမ့်မယ်ညီလာခံနာကိုတက်တယ်အဲ့ညီလာခံဘာလုပ်ခဲ့ရလဲညီလာခံဘာမှမလုပ်ခဲ့ရဘူးပကံစေးရတယ်လူကြီးရေစားတဲ့ပကံကိုပြီးတော့ခွေးမောင်းပေးရတယ်တက်တော့တက်ခွေးရတယ်ညီလာခံတက်ခွေးတက်ပုံနဲ့သူဓာတ်ပုံရိုက်ခွေးလိုက်ရတယ်သူကအရက်ဝဲချက်ဖောင်းလောက်တော့အစိမ့်မရှိဘူးပကံစေးခွေးမောင်းဆိုတာအစိမ့်မရှိဘူးကောင်းပြီမနှက်ကဒီလိုအချိန်မှာကျွန်
ူဆိုးလူမိုက်တွေလူရုပ်မာတွေကောက်ကျက်တဲ့အကောင်တွေဇလားစင်းတဲ့အကောင်တွေကိုတသက်လုံးအချက်ခွဲသွားအောင်မှာဆုံးမခြင်းပဲသူတို့တောင်းမရမယ်ဘသူ့ကိုဘလူကလိန်ခဲ့တယ်လဲတောင်းမရမယ်ဘသူ့ကိုဘသူကညာခဲ့တယ်လဲတောင်းမရမယ်မတောင်းမမဲ့ယူချောင်ဆောင်လို့မရမတောင်းမမဲ့နေရင်နောင်လာနောက်သားများကသူ့ရဲ့ထွက်သက်သည့်မင်းလူလိန်လို့ပြောအောင်ဒီလို့ပြရမယ်ခမတို့မှန်နေတာပဲဗျာပြည်သူလူထုမှာလည်းမျက်လုံးတွေနားတွေဥနောက်တွေရှိတာပဲဟုတ်တယ်အဲ့ဒီပြည်သူလူထုမှာဥနောက်တွေနားတွေမျက်စိတွေရှိတဲ့အတွက်ဖြစ်လေသမျှသောသတင်းအမှန်တရားကိုအဲ့ဒီပြည်သူလူထုရဲ့မျက်လုံးရှိရအောင်ပို့ရမယ်အဲ့ဒီပြည်သူလူထုရဲ့နားထဲရအောင်ပို့ရမယ်အဲ့ဒီပြည်သူလူထုရဲ့ဥနောက်ထဲမှာစဉ်းစားအောင်ဒီဆောင်ရွက်ပေးရမယ်ခင်ဗျားကြိုက်တလို့မှန်တစ်ဖက်ကတိုက်ခိုက်စော်ကားနာနေတာတွေကိုခင်ဗျားသီးခံလိုက်တယ်ဆိုရင်ပြည်သူလူထုဆိုတာသူတို့ချီကိုရောက်လာတဲ့သတင်းပေါ်မှာပဲဆုံးဖြတ်ရတာအင်မတန်နဲသောလူဦးရေလေးကပဲအရာရာကိုချင်းချင်းစဉ်းစားပြီးတော့သတ်မှတ်ပေးတာအခု2020နဲ့နှစ်ခုနဲ့ကုန်ကားတဲ့တစ်နှစ်ကကုန်ကားတဲ့တစ်နှစ်ကကျွန်တော်မိတ်ဆွေတော်များများကဒီ ICJ တို့ဘာလို့လောက်တာမှာငါတို့အပြင်ဘယ်သူမှမပါခဲ့ဘူးလို့ပြောတယ်။ဒါကိုတောင်းမှန်ဖို့အချိန်ထိကျွန်တော်တို့ကစောင့်နေ။မတောင်းမှန်ရင်အဲ့ဒီအုပ်စုလိုက်ကိုတသိအချက်ခွဲသွားမှာ။တည်တဲ့အချိန်ထိဘာကြောင့်လဲဆိုတော့အဲ့ဒါနောင်လာနောက်သားတွေဆင်ကျင်အောင်လို့ခတ်တီနဲ့လိန်လိုက်ပြီးတော့ယူချောင်ဆောင်ရတယ်ဆိုတဲ့အကွက်မျိုးတီကဘာမှာခက်ကုံသွားပြီဆိုတော့နောင်လာနောက်သားတွေသိဖို့လိုအပ်တယ်။အဲ့ဒါကြောင့်ကျွန်တော်တို့ကဒါတော့ဒီစိုက်မှတ်မှတ်ပြောရမှာဘယ်ကောင်တွေလိန်ခဲ့တာလဲဘယ်ကောင်တွေဘာလုပ်တာလဲပြည်သူလူထုမြင်အောင်ပြရမယ်ပြည်သူလူထုကကျွန်တော်တို့ကလူဆိုးလူမိုက်နေတဲ့ချင်းပြဖို့မလိုအပ်ပါဘူးလူဆိုးလူမိုက်နေတဲ့ကျွန်တော်ကိုချင်းချောက်တာတွေအများကြီးရှိတယ်အဲ့ဒီအုပ်စုတွေကမင်းဘန်ကောက်လာခဲ့ငါတို့ချင်းလိုက်မှာတော့ဘာလို့ကျွန်တော်မှ screen ရိုက်ထားတာရှိတယ်မလိုအပ်ပါဘူးဘသူတွေလူဆိုးလူမိုက်လဲဘသူတွေလိန်စားနေကြလဲအချိန်တန်ပေါ်ရမယ်မနေ့ကအကြီးကျယ်ပဲအော်အော်တောင်းနေဘာကြောင့်လဲဆိုတော့တစ်ဖက်ကပြည်မကြီးမှလည်းပဲအာဏာသိမ်းမှုတွေဖြစ်တဲ့အခါမှာအင်မတန်ကြီးကျယ်တဲ့အုပ်စုကြီးတစုထွက်လာတယ်ပြည်သူလူထုမင်းတိတ်နဲ့သူတို့နဲ့ပေါင်းပြီးတော့ငါတို့နေရာယူလိုက်မှာပေါ့ရပါလေအဲ့နေရာကျွန်တော်မလိုချင်ပါဘူးအစတည်းကပြောပြီးသားအချိန်ချင်းလဲပြောပြီးသားယူတဲ့နန်းယူလိုက်ပေါ့ထင်းလွင်ကိုဖယ်လို့မရဘူးခင်ဗျားတို့မသိဘူး
ဖယ်လို့မရသေးဘူးခင်ဗျားတို့ဖယ်ဖို့လည်းမလိုအပ်ဘူးကျွန်တော်ရဲ့လုပ်ငန်းဖိနှိပ်ခံနေရတော့ဂျင်းတို့စိုက်ကျူးလန့်ကျူးလွန်ခံနေရတော့ရိုဟင်ဂျာများဘဝလွတ်မြောက်သွားပြီနေ့ဖိနှိပ်ခံနေရတော့မွတ်စလင်များဒန်းနူညီများရသွားတဲ့နေ့ဖိနှိပ်ခံနေရတော့မြန်မာနိုင်ငံမှာရှိတော့လူသားအပေါငင်းကြံတာတဲ့နေ့ဘယ်သူမှဖယ်ဖို့မလိုဘူးကျွန်တော်အေးဆေးသွားနေမှာအေးဆေးသွားနေမှာဒါတွေချိနေတဲ့ရွေးကတော့ကျွန်တော်အတိုက်ခံနေရကယက်တိနေမှာသမဏဆွဲခန့်လည်းမလုပ်ပါအတိုက်ခံနေရကယက်တိနေမှာတကယ်ထိတ်လွင်မှုဘာမှမလုပ်ခဲ့ပါဘူးဆိုတဲ့လူတွေ2020နဲ့3ခုနဲ့အောက်ကုလာထဲမှာတင်သွားတဲ့တရခံများရဲ့ထုချီရာကိုအရေးမကြလိုက်ဘူးတရင်ဌာနမှာမပါလို့မသိလိုက်တာပါသူတို့ကကျွန်တော်ဖော်ပြောမှာပဲတရင်ဌာနကလိုက်ရတယ်ခင်ဗျားတို့သတိထားမိပါလိမ့်မယ်ဒါတော့မှဘသူတွေတင်သွားတယ်ဆိုတာခင်ဗျားတို့မသိသေးဘူးဘသူတွေတင်သွားတယ်ဆိုတာခင်ဗျားတို့မသိသေးဘူးအဲ့တော့ Netherlands sorry Belgium ဆိုင်ယာတာမတ်ပေါ့ဗျာ Belgium ဆိုင်ယာဗမာတာမတ်ကျွန်တော်နာမည်ကတော့အလွတ်မရအောင်ရေးထားရတယ်ဗျာနော်ကျွန်တော်ခဏလေးကြည့်လိုက်မယ်ကျွန်တော်နာမည်ကိုအတိအကျပြောခြင်းလို့စကားပြောတာမှတော့ကျွန်တော်ကဆာဗက်ကြည့်ပြောတဲ့အာမတန်ဘူးဗျာအဲ့ဒါကြောင့်ကျွန်တော်ကဆာဗက်ကိုမလုပ်ထားဘူးသို့တော်လည်းပဲစောစောအမတ်နာမည်ကျွန်တော်ကဒါပြောရတော့မယ်ခင်ဗျားတို့ဘယ်လ်ဂျီယံဆိုင်ရာတာအမတ်ပေါ့တာဝန်သားဦးစိုးလင်းဟမ်ဆိုပါတယ်မြန်မာနိုင်ငံဒုတိယရှိနေချုပ်ဦးစံလွင်ပါတယ်အပြည်ပြည်ဆိုင်ရာပူပေါင်းဆောင်ရွက်ရေးအမြဲတမ်းအတွင်းဝင်ပါတယ်သူတို့ဦးဆောင်တဲ့အုပ်စုကအဆိုပါထုချေလွာကိုတင်သွင်းသွားတယ်ထုချေလွာထဲမှာဘာတွေပါတယ်ဆိုတော့မြောက်များစွာသောအချက်တွေကကျွန်တော် brief အချင်းချုပ်လေးကုန်ခဲ့တဲ့ live ကပြောခဲ့တယ်တကယ်လုံးနေတဲ့လူရဲ့အေးမကြလိုက်ဘူးဆိုတော့ကျွန်တော်ကဘာမှမလုပ်တဲ့လူကအဲ့ဒါကြီးသိတယ်ဆိုတော့ခင်ဗျားတို့လည်းစဉ်းစားပေါ့စဉ်းစားကြကောင်းပြီဒါလည်းပဲကျွန်တော်ကခင်ဗျားတို့ပြောတယ်လို့ဘိုးတော်လိုလိုပါလိုလိုအိမ်မက်နဲ့သိတာဒီကြားထဲမှာတော့မှကုန်ခဲ့တဲ့2022ခုနှစ်ဇူလိုင်လ24ရက်နေ့မှာကျွန်တော်တင်လိုက်တဲ့သတင်းလေးကိုပဲချင်းနေချီကသိပါတယ်လို့သူတို့ခံမှန်ပြီးတော့အဲ့ဒီချင်းနေကိုကျွန်တော်အတင်သွားပြောတယ်ဥရောပနှစ်ကောင်ဒီလူနဲ့မဆက်ဆံပါနဲ့ဒီလူကခင်ဗျားတို့ရသတင်းနိုင်ပြီးတော့အပြင်မှာကြွားနေတဲ့လူကျွန်တော်အသားလေးဖယ်ထုတ်လိုက်တယ်ဘာကြောင့်လဲအဲ့ဒီချင်းနေတွေရှိကသိရတယ်ဆိုရင်ကျွန်တော်ရဲ့ဂုံတိတ်ကသွားလိုက်ပြီဒီချင်းနေတွေ ICJ ဆိုတာမသိခင်က ICJ ရောက်လုံနေတာကျွန်တော်ဒီချင်းနေ ICJ ဆိုတာကဂမ်ဘီယာငားတော့မှသူတို့သိတာအဲ့ဒီနောက်ပိုင်းမှာတော့မှလိုအပ်တဲ့အချက်လက်ကိုကိုက report ပေးရတာခင်ဗျားတို့နားလည်ဖို့လိုတယ်ကိုချင်းတရားတန်ဖိုးရှိတယ်ပညာတတ်တယ်တကယ်တော်တယ်ထူးချွန်တယ်မှန်တယ်ဒါပေမဲ့သူ့ရဲ့လုံပိုင်ခွင့်လုံနိုင်အားအဲ့ဒီပုံမှာတတ်တာဒီအခင်းကြီးဖြစ်နေတဲ့အပေါ်မှာ तू ကိုယ်တော့မသိဘူးဒါရိုးချင်းပါလေမြန်မာနိုင်ငံမှာလူတက်မှုဖြစ်ကြတယ်ပဲထားပါတော့တကယ်ကာယခံရင်တတ်သူနဲ့တည်သူလောက်ချင်းနေရမသိဘူးချင်းနေကိုသွားပြောရတာဒီလိုအခင်းချင်းရှိပါတယ်ဆိုတာအဲ့တော့ခင်ဗျားတို့ရိုးရိုးချင်းချင်းစဉ်းစားဖို့ပါချင်းလွင်ကိုမဖယ်နဲ့အောင်ဝါချင်တန်ဒီစီမှာလည်းအဖိုးကြီးတွေတားဖတွေချင်းလွင်ဘာမှမလုပ်ပဲနဲ့ပါအထောက်ထဓာတ်ပုံမှမရှိပဲလေကြွားနေရလို့သွားပြီးအတင်းပြောသေးတယ်အိုကြီးအိုမတွေဗမာပြည်ကလာပြီးတော့ခမရတို့တယောက်ချင်းရဲ့ဘေးမှာကျွန်တော်လူတွေရှိတယ်ခမရတို့စိတ်ချလိုက်ချင်းလူအဲ့လောက်လက်တမတူဘူးဒါခမရတို့အတွက်နိုင်ငံရေးမိုင်းပုတ်နေကြိုခင်းသွားပေးတာတစ်ဖက်ကရန်သူကိုနိုင်ငံရေးမိုင်းပုတ်ခင်းတဲ့အကွက်လည်းပြောအောင်မယ်နော်ဆက်ပြောမယ်အတွင်းရန်တွေဖြစ်လာခဲ့ရင်ဘယ်လိုချင်းမယ်ဆိုတော့နိုင်ငံရေးမိုင်းပုတ်ကခင်းပြီးသား
တကွတ်မှမနေနဲ့ဒါချင်းကြောက်တာမဟုတ်ဘူးကျွန်တော်တို့လူတွေဒီခင်ဗျားတို့တယောက်ရှင်းသားမှာရှိတယ်ဒါပေမဲ့ခင်ဗျားတို့မကြောက်ပါနဲ့ကျွန်တော်နဲ့ဂရိသစ္စာပြုပြီးသားမိမိရဲ့ရန်သူဖြစ်ပါစေသူ့ရဲ့မဟုတ်မတရားသောအကြောင်းအရာကိုသူဂုံတိတ်ကပြစ်စီမဲ့အကြောင်းအရာကိုသူတကယ်အလုပ်မလုပ်ပဲလုပ်ပါတယ်လို့မလုပ်တဲ့အရာကိုကိုကလုပ်ပါတယ်လို့ဇလန်းဖန်တီးပြီးတော့လုံးဝမပြောရကျွန်တော်တို့ဘာသာရေးစကားနဲ့ပြောရင်ဒါဟာရမ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီဖိနှိပ်ခါတဲ့လူတွေအတွက်အီဘာဒတ်အဖြစ်လုပ်နေတာလို့ခင်ဗျားတို့ပြောခဲ့တယ်အဲ့ဒီလူတယောက်ကသတင်းပေးရင်တော့ကျွန်တော်အများကြီးစီစစ်သေးတယ်ဂရီးပေးထားတဲ့လူတယောက်ကဂရီးပေးရင်တော့သတင်းပေးရင်တော့မှကျွန်တော်ကြောင့်ဘသူမှမထိခိုက်မနဲ့နာရအောင်အများအားကြိုးစားတယ်စောစောတုန်းကထင်းလွင်ကသူပဲလုတ်ပါတယ်လို့ပြောပါတယ်ထိုးချတဲ့အချိန်တုန်းကလည်းကျွန်တော်မကြာခဏပြောတယ်လူတယောက်တည်းလုတ်လို့ဒီလိုအလုပ်ကြီးမအောင်မြင်ဘူးသူအများကြီးလုတ်ရတယ် Facebook မှာတက်ပြီးတော့အော်ပေးနေတဲ့လူလည်းပဲတော်လှန်ရေးသမားဖြစ်တယ်တဘာပြီးတဲ့အော်တဲ့လူပိုဆိုးတဲ့ငားငားနဲ့ညှိပြီးတော့ထောင်ချအောင်မှာလူတယောက်ချင်းမှာတန်ဖိုးရှိတယ်ဒီတန်ဖိုးတွေကိုကျွန်တော်တို့ကအသိမှတ်ပြုပါအလားတူဖော်မပြောနိုင်တော့လောက်ွက်တွေရှိတယ်ဒါတွေများဖော်မပြောရလားလို့စိတ်ကောက်လို့မရဘူးခင်ဗျားတို့ကိုယ်ကဏ္ဍနဲ့ကိုယ်လောက်ကြခင်ဗျားတို့ပိုင်တဲ့ကဏ္ဍတွေလောက်ကြကျွန်တော်ဘယ်တော့မှမလောက်ချက်ခဲ့ဘူးခင်ဗျားတို့လောက်နေတာတွေအားလုံးကိုနှောက်ချက်ခဲ့ပါတယ်ဆိုတဲ့အထောက်အထားတစ်ခုပြတာပြနိုင်တဲ့နေ့ကျွန်တော်လုပ်တဲ့လုပ်ငန်းတွေအားလုံးလွှဲပေးခဲ့မယ်လမ်းချောင်းနေတယ်ဖိနှိပ်ခါတဲ့လူတွေအတွက်ဒုက္ခရောက်နေတဲ့လူတွေအတွက်ကိုယ်ပိုက်ဆံနဲ့ကိုယ်လမ်းချောင်းနေတယ်ကျွန်တော်ကိုယ်တိုင်ကပဲလိုအပ်တဲ့လူတွေကို proposal ပေးတယ်ကိုငွေနဲ့မစားဘူးဟရံကိုနိုင်ငံရေးလုံးမစားဘူးအဲ့တော့တခါတည်းတီအောင်ပြောတာအခုဒါ report ထူတာဘသူတွေစားသိလို့ထပ်ဆင်ပြောနေတာနော်အရွယ်ချက်ဖန်းနေ report ထူနေတယ်ကောင်းပြီဒါတကြောင်စောစောတုန်းကကျွန်တော်လူထုကိုဆက်ပြောမယ်2024ခုနှစ်ထဲမှာဒီ case ကိုအတက်နိုင်ဆုံးပြီးအောင်ဖြတ်မယ်အဲ့တော့ခမားတို့တွေကျွန်တော်မယုံကြည်လဲမယုံနဲ့ခမားတို့ယုံကြည်တဲ့လူတွေကိုမေးကြည့်ပါဦးသူတို့မှာဘာ plan ရှိလဲတရားစွဲခံထားသောသူများကရုံမော်တက်လာပြီးတော့ကြုံကြုံလေးနဲ့ဟုတ်ပါတယ်ခမားကျွန်တော်တို့ကျူးလွန်မဲ့ကျူးလွန်ခဲ့မိပါတယ်ခမားကျွန်တော်တို့ထိုက်တန်တဲ့အပြစ်ပေးပါခမားလို့ဝန်ခံမဲ့ထင်တယ်ဝင်ခံမဲ့ထင်းနေလားသူတို့လည်းရတဲ့နည်းနဲ့ယုံမှာသူတို့လည်းရတဲ့နည်းနဲ့လော်ဘီငားမှာသူတို့လည်းရတဲ့နည်းနဲ့တံပြန်မှာအဲ့တော့သူတို့ဘာတွေတံပြန်မှုစီစဉ်ထားတယ်ဆိုတာခင်ဗျားတို့သိလားအဲ့လိုတံပြန်လာခဲ့ရင်ကိုကဘယ်လိုနိုင်ဘယ်လိုအကွက်နဲ့ချုပ်ရမယ်ဆိုတာခင်ဗျားတို့သိလားနည်းနည်းလေးဖော်ပြလိုက်တာခမားတို့အဘတွေလေနည်းနည်းဖော်ပြမယ်ကာဇန်ယူနီဘာစီတီကဥပဒေပမောက်ခါကြီးကိုပွဲစားလုပ်ပြီးတော့လော်ဘီငှားထားတယ်အဲ့ဒီကာဇန်ယူနီဘာစီတီကခမားတို့ဖော်ပြတာနာမည်လောက်ပဲပြောတာဘယ်နိုင်ငံမှာရှိတာလဲအဲ့ဒီဥပဒေပမောက်ခါရဲ့နာမည်ဘယ်သူလဲခမားတို့ကခမားတို့လေးလားအဲ့လိုပေါ်ပြောလို့ရှိရင်ခင်ဗျားတို့နည်းနည်းလေးရိပ်မိဖို့လိုအပ်တယ်တက္ကသိုလ်နာမည်ကကာဇန်ယူနီဘာစီတီဘယ်နိုင်ငံမှာရှိလဲကျွန်တော်မပြောဘူးပြောလို့လည်းမရသေးဘူးသူတို့ဘယ်လက်နဲ့သွားတဲ့အချိန်မှာကိုကဘယ်ချုပ်ကွက်နဲ့ကွက်လုံးမဲ့ဆိုတာ pro ဆိုတာကျွန်တော်အများအားပြောထားတယ်ဒီအမှုနိုင်ဖို့ခင်ဗျားကြိုက်တဲ့လောက်မှန်ခင်ဗျားတို့ဘက်ကနှုတ်ဆက်နေမယ်ခင်ဗျားတို့ကတင်ပြပုံ presentation အားနည်းမယ်ခင်ဗျားဥပဒေချူတော့ကမတင်ပြနိုင်ဘူးဟိုကောင်ဥပဒေရတာသွားတယ်ဆိုရင်ဆုံးဖြတ်ချက်တစည်းချင်းဆိုတာချိန်ခွင်ကြာပြောင်းသွားနိုင်တယ်ဒါကြောင့်ကျွန်တော်တရားဝင်ကျင်ညာတာခင်ဗျားတို့ကျွန်တော်ကိုဖယ်လို့မရသေးဘူးခင်ဗျားတို့ဘာမှကိုမသိတာ proposal စားဖို့အတွက် proposal အပေါ်ကအုပ်စုကြီးတွေက meeting လုပ်ပြတယ်အဲ့ဒီ meeting မှာဝင်ပြီးတော့စကားပြောတယ်ပြောချင်တာပြော
ီတော့မှတ်တမ်းတင်နေလူတို့ကိုလိမ့်နေခမရတော့လောက်ပါခမရတော့ကျွန်တော်ကို main use လုပ်ခဲ့တာတကယ်အောင်မြင်ပြီလို့ထင်နေချင်းမှမအောင်မြင်သေးပါဘူးအဆင့်နေရှိတယ်အဲ့နိုင်ငံရေးမိုင်းပုံးနေဒီကောင်တွေကငါဒီအကွက်ပြလိုက်ငါကန်ချမှာသာတိလို့ပြလိုက်တာကန်ချရင်အဲ့တော့ခြေတော့ရိုက်ချိုးလိုက်တာမပြီးသေးပါဘူးအပီးပြီးသွားရင်တော့ဒီကောင်ကအပီးကန်ချမှာတိပိတာအဲ့ဒါကြောင့်ခမရတို့ဘယ်အဆင့်လောက်မှာခမရတို့ခြေတော့တို့ဆွဲထုတ်တာဘယ်အဆင့်လောက်မှာဆွဲထုတ်တာဒါတော်လန်ရေးလုံနေတဲ့လူတွေသိလေးလာကောင်းလေးလာနိုင်အောင်ပေါ်ပြောနေတာကိုကရှာမချီတော့ခမရတို့ကြိုသိရမယ်ခမရတို့ကအသုံးချခံနေလားဒါဆိုသူတို့ပြန်သုံးဘာကြောင့်လဲဆိုတော့စောစောကျွန်တော်ပြောသလိုနိုင်ငံရေးမှာလူအများကြီးလိုအပ်တယ် Facebook မှာဆဲနေတဲ့လူတွေလိုအပ်တယ်အော်နေတဲ့လူတွေလိုအပ်တယ်သူငါ့ကိုသုံးပြီလားဒီကောင်တွေပဲလို့ပြန်သုံးမယ်ခမရမှာချစ်ရမယ်ကွဒါပေမဲ့ခမရအယိုးအသားဆုံးလုပ်ပါအဖြူစင်ဆုံးလုပ်ပါသူတစ်ပါးကိုမကောက်ချစ်ပါမကောက်ချက်ပါနဲ့ရိုးသားပါဖြူစင်ပါပလင်ချပါဖော်မက်လုပ်ထားပါအဲ့ဒီ ქვენ ထဲမှာဝင်လာရင်သူ့ဟာသူအဲ့ဒီနေမိတဲ့ခြေတော့က asset လောင်သွားလိမ့်မယ်အဲ့တော့တော်လိုင်းရေးအတွန်းခြေပါစီလို့ဆူတောင်းနေစရာမလိုအပ်ဘူးလှုပ်ရှားနေတဲ့လူတွေကမပြီးအောင်ဆူတောင်းနေပါစီဒါသူတို့အလုပ်ကျွန်တော်တို့အလုပ်ကပြည်သူလူထုကိုအမြန်ဆုံးငြိမ်းချမ်းမှုရအောင်လုပ်ပေးနိုင်မှုလိုအပ်တယ်။ပြည်သူတွေဘဝနဲ့နာနေတယ်။ပြည်သူတွေအလုလိုက်ခံရတယ်ဒီ institution ကြီးအောင်မှာ။အဲ့တော့ကျွန်တော်လည်းလူသားတယောက်ကျွန်တော်ဘက်ကကျွန်တော်လုံနိုင်တဲ့တန်တမာနီးပညာနဲ့တရားရေးဥပဒေတိုင်းမှာကျွန်တော်လုံနိုင်တာ။ခမားတို့လိုလက်နဲ့ကန်ပြီးတော့လည်းမတိုက်နိုင်ဘူး။ကျွန်တော်သိလည်းမသိဘူးတက်လည်းမတက်ဘူး။အဲ့ဒီဘက်ကိစ္စတွေမှာဘာမှဝင်ပြီးတော့ဆရာလည်းမလုပ်ဘူး။ကျွန်တော်တော်လိုင်းရေး DOD နဲ့ကျွန်တော်သွားနေတဲ့လမ်းကြောင်းကိုချင်းပြတာခမားတို့ကြိုက်တယ်လို့အဆင်ပြေတယ်လို့အသုံးပြုပါကျွန်တော်ပြည်သူလူထုကိုပြောလိုတာကတော့ ICJ ဆုံးဖြတ်ချက်မှာကျွန်တော်တို့နိုင်ကိုနိုင်မယ်ဒါဂရိပေးရတယ်ဘာကြောင့်လဲဆိုတော့တစ်ဖက်ကရန်သူတွေဘယ်အကွက်သွားမယ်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 ဘယ်နေရာမှာပြူဟာချမယ်ဘယ်နေရာမှာအထိုင်ချပြီးတော့ဘယ်နေရာကဘယ်လိုလုပ်မယ်ဆိုတာအားလုံးကျွန်တော်တို့သိပြီးသားတို့ကျွန်တော်တို့သိနေတယ်ဆိုတာတို့ရိတ်ကျင်ရိတ်မိမယ်မရိတ်ရှင်လည်းမရိတ်မိဘူးစောစောကကာဇန်ယူနီဘာစီတီလို့ပြောလိုက်တာခမားတို့မသိဘူးကျွန်တော် ICJ လုပ်နေပါတယ်ကျွန်တော် ICJ လုပ်တာအဲ့ဒီကောင်တွေမသိဘူးဒါပေမဲ့တကယ်ပွဲစားငားလိုက်တဲ့ဂျီနိုဇိုက်တရခံရသိနေတယ်သူတို့ငားလားသူတို့သိတာပေါ့အခုကျွန်တော်စကားကိုခင်ဗျားတို့ပတ်တန်းနေတာနော်ကာဇန်ယူနီဘာစီတီရဲ့ပရိုဖက်ဆာဘယ်နိုင်ငံလဲဆိုတာကျွန်တော်မပြောဘူးနော်ကျွန်တော်ဒီစာရိုက်ထဲမှာရှိတယ်သူကနေလော်ဖန်ပဲနှစ်ခုချိတ်ဆက်ပေးတယ်ဘသူတွေခင်ဗျားတို့မသိဘူးကျွန်တော်တို့အဲ့လောက်သိထားပြီးပြီသိထားပြီးတယ်ဆိုတာကုံခဲ့တဲ့တလကပဲကျွန်တော်တို့အကွက်ချထားပြီးပြီဒါကြောင့်ဒီနေ့ဖော်ပြောတာဆိုတော့ပြည်သူလူထုအနေနဲ့အားမငယ်ပါနဲ့ခိုးစားလိန်စားပရိုပိုဇယ်တင်စားအလူခံစားနေတဲ့လူထုကိုဘယ်တော့မှအနိုင်မပေးဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ပြောင်းလဲခြင်းနဲ့ institution ကိုပြောင်းမိတဲ့ချိန်မှာဒီကောင်တွေအာဏာသိမ်းသွားလို့မရဘူးခမားတို့ပြည်သူလူထုကအာဏာကိုယူရမှာတာဝန်ရှိတယ်ခမရတို့ကိုယ်တိုင်ရိုးသားအောင်ကြိုးစားရမယ်ခမရတို့ကိုယ်တိုင်ဖြူစင်အောင်ကြိုးစားရမယ်ခမရတို့ကိုယ်တိုင်ကကိုယ့်ရဲ့ community တွေကိုဘယ်လိုတိုးတက်အောင်လုပ်မလဲအဲ့ဒီအတွက်ငါဘယ်လိုအနစ်နာခံမလဲလို့ခမရတို့စဉ်းစားထားရတယ်အဲ့တော့မှခမရတို့တိုးတက်သွားမှာကျွန်တော်လည်းမလိုအပ်ဘူးလှုပ်ရှားနေတဲ့ကောင်လည်းမလိုအပ်တော့ခမရတို့တာဝန်ကိုခမရတို့ဆက်ထမ်းရမယ်အဲ့ဒါကိုနှလုံးသားထဲမှာမှတ်ထားပါလို့ပြောရင်းနဲ့ကျွန်တော်ရဒီနေ့ live ကိုညီကုန်ချုပ်ပါတယ်အစ္စလာမုအလัยကွမ်ဝါရဟမတူလာဝါဘရကတူမြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးကျမ်းပါပါစေချမ်းသာပါစေစိတ်